အားလုံးမင်္ဂလာပါ OPPO ရဲ့ smartphone အသစ်ဖြစ်တဲ့ A17 လေးကို unboxing လုပ်ပြီးတူတူကြည့်မှာဖြစ်ပါတယ် OPPO A17 မှာ RAM 464GB နဲ့လာတယ်ဒီကောင်ရဲ့ဈေးနှုန်းကကျွန်တော်4,300,000ပေါ့နော်4,300,000ရှိပါတယ်ဘာတွေပါလဲကြည့်အောင် silicon ပါပါမယ် sin injector လေးပါပါမယ်ဒီမှာကျွန်တော်ရေးထားတဲ့အတိုင်း leather texture design ကိုင်ရမယ်နောက်50 megapixel dual camera setup ဖြစ်သွားမယ်9000 mAh ပါမယ်နောက် RAM 464ပေါ့နော် okay ဟုတ်ထုတ်ကြည့်လိုက်အောင်ဆိုတော့နောက် back ကပါတော့ leather texture design ဖြစ်သွားတယ် plastic ပဲနေပါမယ် frame ကเนาะဒီဈေးဝင်ကျင်ပါနောက် camera band ကဘာနဲ့သွားစင်တော့ဆိုကျွန်တော်တို့အရင်မိတ်ဆက်ပေးခဲ့တဲ့ Techno Spark 90လို့အဲ့လိုပုံစံ design ဖြစ်သွားပြီပေါ့နော်ဒီ camera နှလုံးကနောက်ဒီအပေါ်ကတော့50 megapixel main camera အောက်ကတော့ထုံးစံတိုင်း2 megapixel depth sensor လေးပါမယ် design တာနာတော်တော်လှတယ်အထူကတော့ 8.3 mm ပဲရှိတယ် volume up down side mount fingerprint လေးပါမယ်ပြီးရင်အောက်မှာ speaker ပါမယ်Type C နဲ့မလာပါဘူး micro နဲ့ပဲရပါမယ်နောက်ဒီမဲ့ 3.5 mm audio jack port ပါမယ်ဒီဘက်ကတော့ sin injector port လေးပါမယ်ပေါ့ရှေ့ရ screen size က 6.56 inch ရှိမယ် IPS LCD ပဲသုံးထားတယ် 16Hz ပေါ့နော် refresh rate ကတော့ဘာမှမပါပါဘူး HD resolution ပဲကြည့်ရမယ်ဒါပေမဲ့ OPPO ရဲ့ LCD တွေကကျွန်တော်တို့ LCD ထဲမှာဆိုရင်တော့သူကြည့်လို့ကောင်းတဲ့အရာတွေတော့ရပါတယ်ကျွန်တော်တို့ဟိုဆိုင်းခဲ့တဲ့တော်တော်များများမှာ cache slot ကတော့ကျွန်တော်တို့3 cache slot ဖြစ်သွားပြီပေါ့နော်memory card နဲ့ single 2 card နဲ့ပြိုင်ထည့်သွင်းအသုံးပြုနိုင်ပါတယ်တန်1 charging ကောင်းပါပါမယ် micro joule ပါပါမယ်အဲ့တော့ကျွန်တော်တို့ set မလုပ်ခင်ပေါ့နော်တစ်ချက်ထည့်ပြောကြရရှိတာသူ့ရဲ့ leather texture design ကြီးကဘာအဆင်ပြေရလဲဆိုတော့ကျွန်တော်လက်ရမထင်ဘူးပေါ့နော်ဒီတိုင်းကင်နေရတယ်ပါတဲ့ silicone လေးတက်ကင်မယ်ဆိုရင်လည်းအဆင်ပြေတယ်လှတာတော့တော်တော် design အသားနာတော်တော်တက်ရက်ပြီးတော့လှတာတွေ့ရတယ်ပေါ့နော်ကဲတော့ကျွန်တော် set လေးလုပ်ကြည့်အောင်ဟောရှေ့က selfie camera တော့5 megapixel selfie ဒီနေရာမှာကျွန်တော်မေးစရာရှိတာဘာ SoC ပါတာတော့ဆိုရင်ပါနေကြပေါ့နော် OPPO တွေကမကုန်ခန်းနိုင်တော့ MTK ရဲ့ Helio G35 SoC နဲ့အလုပ်လုပ်ပါတယ်ကျွန်တော်ဒါ OPPO A17 လေးကိုမြင်ရမယ့်အနေထားပေါ့ဗျာ brightness အနေနဲ့စင်ပြေတယ်လင်းတယ်လို့ပြောလို့ရတယ် LCD ထဲမှာလင်းတယ်ဆိုတဲ့ထဲတော့ပါတယ်အဓိက resolution 4 သိန်းကျော်ကြီးမှာ HD+ ပေါ့နော် 720p ပဲရတာတော့အဲ့ဒါတခုပဲအပြစ်ပြောစရာရှိတယ် brightness LCD အနေနဲ့လင်းတယ်ဆိုတဲ့အထက်မှာပါတဲ့ LCD တခုဖြစ်တယ်နောက်ဒီ refresh rate ကတော့မပါဘူးကျွန်တော်တို့ 16Hz နဲ့ပဲအလုပ်လုပ်မယ်နောက်ကျွန်တော်တို့ camera 50 megapixel လေးတော့နည်းနည်းစမ်းရိုက်ကြည့်ရမယ်ပေါ့ဘာမှမဆိုင်ခင်အရင်ဆုံးကျွန်တော်တို့ camera လေးနည်းနည်းစမ်းကြည့်မယ်ဗျာ50 megapixel ကျွန်တော်စမ်းပြီးရိုက်ထားတဲ့ပုံလေးလေးထည့်ပေးလိုက်ပါတော့လောလောဆယ်တော့ camera ထဲမှာဘာ feature တွေပါတော့ကြည့်အောင်ပေါ့နော်အဲ့တော့ဒီမှာကြည့်လိုက်ပါကျွန်တော် mode ထဲမှာတော့ timeless ပါမယ် pro move ပါမယ် panorama move ပါမယ် sticker ပါမယ် photo ကကျွန်တော်တို့50 megapixel မဟုတ်သေးဘူးပေါ့နော်သူက50 megapixel ရိုက်ချင်ဒါလေးကိုဟိုအောက်ကိုဆွဲချလိုက်ပေါ့နော်ဒီမဲ့နှိပ်လိုက်ရင်ဒီမဲ့ကျွန်တော်တို့ဟို50 megapixel ရိုက်မှလာမရိုက်ဘူးလား on off ပါတယ်ရိုက်ချင်ရင်တော့ on ပေါ့ဗျာเนาะကျွန်တော်တို့ 4:3 1:1 ဒါထားပေါ့နော်ဒါကတော့ feature တွေနောက်ဒီဘက်ကအားလေးမှာနှိပ်လိုက်เนาะ setting လေးမှာနှိပ်ပြီးရင်ကျွန်တော်တို့ဘာလုပ်မှာလို့ဆိုတော့ watermark ထည့်လို့ရတယ် short เนาะဒီမဲ့ device model ထည့်လိုက်ပြီးဆိုရင်ကျွန်တော်တို့ဓာတ်ပုံရဲ့အောက်မှာ short on OPPO A17 ဆိုပြီးပါမို့ date and time ထည့်ခြင်းလဲ date and time ဖွင့်လိုက်ပေါ့နော်အဲ့တော့ကျွန်တော်ဒါနမူနာပြလိုက်တာနောက် fingerprint နဲ့ shooting ရိုက်ခြင်းနဲ့ဟေ့ဆိုလဲ fingerprint shooting ကို on ထားခဲ့လိုက်ပေါ့နိုင်မှုပါမယ်ဗီဒီယိုကတော့ပုံမှန်တိုင်းပဲကျွန်တော်တို့ 1080p ပဲရမှာပါဒီကောင်တွေကတော့လာ 4K တွေ 2K တွေမျှော်လင့်လို့မရဘူးကျွန်တော်တို့ 1080p 13fps ရမယ် 1080p 13fps ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် photo 50 megapixel ကျွန်တော်ခဏလောက်ရိုက်ကြည့်လိုက်အောင်လေမစိုးဘူးပေါ့နော်ကင်မရာကတော့သူ့အနေထား OPPO တွေကတော့ကျွန်တော် A17 ကကင်မရာလေးလည်းအဲ့ဒီတော့ကျွန်တော်ပြောခဲ့တယ်ပေါ့နော်ရတဲ့ result မစိုးဘူးဆိုဒီမီဒီကောင်လေးကြည့်လိုက်ပေါ့နော်ဒါကြောင့်50 megapixel နဲ့ရိုက်ထားတာနော်ရတဲ့ detail တော်တော်ကောင်းတယ်လို့ပြောမယ်เนาะကျွန်တော်ဒီမှာကြည့်လိုက်အရောင်ကရိုက်လိုက်ပြီဗျာဖွေးဖွေးကြီးမဖြစ်သွားတာနဲ့တင်သူ့ကင်မရာလေးကမစိုးဘူးပေါ့နော်ဒါဒီစီတန်းဝင်းကျင်ပါဆို A17 ကင်မရာလေးကကဲဟုတ်ပြီအဲ့တော့ကျွန်တော်ပုံရိပ်တွေကတော့နည်းနည်းနောက်မှထည့်ပေးမယ်မစမ်းခင်ကျွန်တော်တော့ selfie ထည့်ပြီးဆိုရချင် selfie က5 megapixel နဲ့ပဲလာတယ် selfie 5 megapixel က detail ရတာနည်းပြီမဲ့လို့ထွက်လာတဲ့ AIU touching နဲ့ထွက်လာတဲ့ပုံတွေကတော့ပုံရိပ်လှလှကိုရတယ်နောက်ဒီရိုက်ထားတဲ့ landscape ပုံတွေ HDR ပုံတွေကဒီဈေးဝန်းကျင်ဖုန်းတစ်လုံးအတွက်လုံလောက်တယ်နောက်အနီးကရိုက်ထားတဲ့ကျွန်တော်တို့ဘန်ပုံတွေရိုက်လာတယ်နောက်ဒီအယုတ်လေးတွေကို portrait ရိုက်လာတယ်လူပုံတွေ portrait ရိုက်လာတာလည်းတော်တော်အဆင်ပြေတဲ့အနေအထားတစ်ခုမှရှိတယ်နောက်ဒီကျွန်တော်သမီးကိုရိုက်တဲ့အခန်း slide ရိုက်တဲ့ portrait ကလည်းသူ့ရဲ့အရင်ပြုံးမထဘူး
နောက် night shot ပေါ့နော် night shot ဆိုရင်ဒီညာဘက်ဘေးမှာမြင်နေ night shot အနေထားဗီဒီယိုလေးရိုက်လာတဲ့ဓာတ်ပုံလေးရိုက်တဲ့အနေထားမှာသူ night shot ပြန်ထွက်တဲ့ဓာတ်ပုံတစ်စက်ကစိတ်ကြည်နေစရာကောင်းတာကိုတွေ့ရပါတယ် speaker ကတော့ mono speaker ပဲပေါ့နော်ဒီဖုန်းတွေရဲ့ထုံးစံအတိုင်း mono speaker ပဲပါမယ်နောက်ဒီကောင်လေးရဲ့ OPPO ရဲ့ကောင်းလာတဲ့အချက်က airport volume ပါလာပေါ့နော်တရားရနိုင်လုံးပြည့်သွားတဲ့ဟိတ်ဆိုရင်ဖက်ကျေရင်ဖက်ပြီးလိုက်ရင်တရားရနိုင်လုံးဖြစ်သွားတယ်နော် airport volume ပါလာတယ်နောက်ပိုင်း OPPO ဖုန်းတွေမှာ A17 လေးမှာလည်းပါတယ်ပေါ့ speaker ရဲ့အတန်ကဟိုဘယ်လိုပြောမလဲနားထောင်လို့တော်တော်အဆင်ပြေတဲ့အနေအထားမှာရှိရဲအရင်ကြီးမကျဲဘူးဆိုရင်လည်းတော်တော်တရားကောင်းကောင်းနားထောင်လို့ရတဲ့အနေအထားမှာရှိရဲအတန်လေးကလုံးလုံးလေးနဲ့အောင်းပါတယ်နော်ကျွန်တော်တလုံးနဲ့ကိုတော်တော်အဆင်ပြေနားထောင်လို့ရတဲ့အနေအထားမှာရှိပါတယ်ဒါကကျွန်တော်တို့အတန်ကိုဆန်းခဲ့တဲ့အနေအထားကိုပြောတာပါနော်ဒါ OPPO A17 လေးရဲ့ရုပ်ထွက်ကာလာအနေအထားပေါ့နော်ဒီ display အနေနဲ့ကဒီ IPS LCD ကိုသုံးထားပြီးမြဲသူ LCD ကရတဲ့ color accuracy တွေအယောင်သွေးတွေက vivid ဖြစ်တယ်ကျွန်တော်တို့စိုးစိုးလေးအနေအထားမှာကြည့်လို့ရတယ်ပေါ့နော် contrast တွေလည်းကောင်းတဲ့အနေအထားမှာရှိတယ်တခုပဲဒီ LCD မှာအပြည့်ပြောစရာရှိတာက 720p resolution ဖြစ်တဲ့အတွက်ကတော့ကတ်ကြည့်မယ်ဟိဆိုရင်တော့ဖွာတယ်ပေါ့နော်ဒါကတော့ပုံမှန် end user တယောက်အနေနဲ့ဆိုတော့နားလည်ခြင်းမှာနားလည်လိမ့်မယ် full HD နဲ့ HD resolution ကတော့တိတာပါတယ်နော်ကတ်ကြည့်နည်းနည်းရုပ်ခွာတာရှိတယ်ကျန်တဲ့ brightness ကလည်း LCD ကလုံလောက်တဲ့အနေထားရှိတယ်ဒါကျွန်တော် brightness အဆုံးထိတင်ထားပါတော့ကျွန်တော်တို့ဒီမဲ့ viewing angle လေးတော်တော်ရရပြီးတော့တချို့ဖုန်းတွေဆိုဒီလောက်ဆောင်းလိုက်တဲ့ဟိဆိုရင်တော်တော်မဲသွားပြီပေါ့နော် viewing angle လေးတော်တော်ရပါတယ်ကာလာရောင်သွေးတွေကလည်းကောင်းကောင်းကြည့်လို့အဆင်ပြေပါတယ်အဲ့တော့ okay ပေါ့နော်ဒါကျွန်တော်တို့အတန်နဲ့ရုပ်ထွက်အနေထားကိုကျွန်တော်တို့စမ်းပြပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ OPPO A17 လေးကို unbox လုပ်ပြီးတော့ first impression အနေနဲ့ပြောရမယ်ဟဲ့ဆိုရင် design build quality အနေထားတော်တော်ကောင်းတယ်လို့ပြောလို့ရတယ်နောက် leather texture design ကလည်းကျွန်တော်တို့ cover တက်ပြီးခိုင်မတက်ဖ ೇನೆ ခိုင်အဆင်ပြေတယ်နောက် main camera ပေါ့နော်ဒီ15 megapixel main camera နဲ့ရိုက်တဲ့ပုံရိပ်တွေကဒီစီနဲ့က camera တွေထဲမှာဆိုရင်ကောင်းတယ်လို့ပြောလို့ရတယ်ထွက်တဲ့ပုံရိပ်တွေဟာsaturated ဖြစ်တဲ့ပုံတွေထွက်တယ်။နောက်ဒီကင်မရာဘိုင်းနဲ့ပတ်သက်ပြီးသိသဘောမကျတာ5 megapixel selfie လေးကတော့နည်းနည်းလေးကျွန်တော်စိတ်ထဲမှာအားနည်းလို့ထင်တယ်။နောက်ထည့်ပြောစရာရှိတာတခုရှိတာသူကဒီ15 megapixel ရှေ့က main camera နဲ့ရိုက်တဲ့အချိန်မှာ portrait မူတက်ရွေးလို့မရဘူး။ဟောကျွန်တော်တို့ကချိန်လိုက်လို့ portrait ဆို auto ပဲရွေးပေးတာပေါ့နော်။ဒီ selfie camera မှာဆိုရင်တော့ portrait ပါတယ်။အဲ့ဒါအဲ့တစ်ချက်ရှိမယ်။နောက်9000 mAh battery ပါလာတာဟာကျွန်တော်တို့အဆင်ပြေတယ်ဆိုပေမဲ့10 watt chargingပဲစပ်ပို့ပေးတာတော့အားနည်းနည်းကြာသွင်းရနိုင်တယ် display ဘိုင်းနဲ့ sound quality ဘိုင်းအနေနဲ့ကတော့ဒီဈေးဝန်းကျင်မှာစိတ်ကြည်နေစရာအနေထားမှာရှိတဲ့ display နဲ့ quality ကိုရတယ်ပါဝင်တဲ့ SoC MDK G35 ကတော့ကျွန်တော်တို့ daily use နဲ့ပုံမှန် mobile legend လောက်စော့မယ်ဟိဆိုတော့ handle လုပ်နိုင်ပြီမဲ့တခြား game တွေစော့မယ်ဟိဆိုရင်တော့အများကြီးရရှိမှာစော့ကောင်းစော့နိုင်ခြင်းမှာစော့နိုင်လိမ့်မယ်လို့ပြောရင်းနဲ့ဒီနေ့ဗီဒီယိုလေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ပါခင်ဗျာHere we go.